မင်္ဂလာပါဆရာကြီးရှင်ဟုတ်ပြီမင်္ဂလာပါသမီးကြီးမတ်တန်နာမှုအကောင်းပါပါရှင်ဟုတ်ပြီအမေအတွက်မေးပေးထားတာပါရှင်ဟုတ်ပြီသမီးအမေအမီကတော့ဒေါ်ကြည်တင်ဖြစ်ပါတယ်ရှင်ဟုတ်ပြီစာလင်းကြီးရပါရှင်အသက်66စာလင်းကြီးမျိုးနော်သူဟုတ်ပြီအသက်66နှစ်ထဲရောက်နေပါပြီဆရာကြီးရှင်ဟုတ်ပြီလွန်ခဲ့တဲ့လကခြေဘဝမှာဖြာစာလေးစုပါတယ်ဆရာကြီးရှင်အဲ့ဒါလေးသမီးတိတ်တိတ်ထားရတယ်အသက်ကြီးလာလေဟုတ်ကဲ့ရှင်ဟုတ်ရှည်ရွယ်ငုတ်တယ်ဆက်သေးတယ်ချီမာပေးတယ်မဟုတ်ကဲ့ရှင်အဲ့ဒါလေးဖြာစာနဲ့ညီရတယ်ဖနောင်လေးကွဲနေအစာလေးပေါ်နေအဲ့တော့ထိတော်သူမြေအဲ့ဖြားဆိုတင်ပြပြအထူးသဖြင့်ရှာတယ်တင်ပြရလေရှာသွားတယ်ဆရာကြီးထင်လာတော့လေဟိုစီဂျူ၃မျိုးရှိတယ်ဟုတ်ကဲ့ရှင်ဟုတ်ငုတ်နယ်စီဂျူတာမန်စေုံနဲ့တော့မပေါ်ဘူးဟုတ်အကျိုးကငုတ်နယ်စီအဲ့စီဂျူရှိလို့ဒီအနာဖြစ်တာသမီးဟုတ်ကဲ့ရှင်ဟုတ်ဆက်ပါဦးဟုတ်အနာကတဖြည်းဖြည်းနဲ့ဆိုးပြီးအညော်ခံစေးအနာထိတ်လူပြီးညကြတော့အနာကရောင်းပါတယ်ဆရာကြီးအဲ့ဒီအညော်ခံကတကယ်လို့လေဟုတ်အပူသွားလိမ့်မိရင်တအားလွတ်ရောင်းသွားမှာပဲဟုတ်ကဲ့ဟုတ်အကြောင်းခံကအဂါဒဆိုအပူပဲဟုတ်ကဲ့ရှင်ဟုတ်အပူကြောင့်ဖြစ်တာအပူအကြောင်းခံဖြစ်တာကိုအဲ့ဒီမှာတော့အပူသွားလိမ့်မိဆိုတော့အဲ့ဒါရောင်းမယ်ဟုတ်ကဲ့ရှင်ရောင်းမယ်ကြိုက်မယ်နားမယ်ဟုတ်ချွတ်ဆွချောက်ကိုထောင်ထားတယ်တော့ပြောတယ်ဟုတ်ကဲ့ရှင်ချထားလို့ရှိရင်ကြိုက်တာကိုထောင်ထားတော့ပြောနေတက်တာတော့ဟုတ်ပြီတရက်တစ်ရက်ပိုးဆိုးပြီးအပုံနဲ့ပါရပါလာပါတယ်ဆရာကြီးရှင်စီဂျိုဖြစ်မယ်ဆရာဝန်ပေါင်းစုံနဲ့လည်းပြဘူးပါတယ်အနာကတက်တာတလို့ပြန်ဖြစ်ပြီးအခုကြတော့အနာကပြန်ဆိုးပါလားပြန်ဆိုးပြန်လာပါတယ်ရှင်ဆောင်းရံရှောင်းရံကိုဆရာကြီးမှာညွှန်ကြားပေးပါရှင်ဟုတ်ပြီဟုတ်ပြီသမီးရဲ့ရှောင်းရှံဆောင်းရံတော့လေအစာအာဟာရလည်းရှောင်းရံဆောင်းရံနဲ့ရှောင်းရံဆောင်းရမယ်နော်ဟုတ်ကဲ့ရှင်ဟုတ်လိန်စည်းကိုလည်းရှောင်းစရာဆောင်းစရာခွဲတည်ရမယ်နော်ဟုတ်ကဲ့ရှင်အစာအာဟာရရဲ့လိန်စည်းရဲ့နော်နောက်တစ်ခုကအနက်နေပေါ်မှာလည်းပဲရှောင်းရံဆောင်းရံခွဲကြတည်ရမယ်တမီအစာအာဟာရနဲ့ပတ်သက်လို့ကတော့တမီအကြော်ရဲ့အစိမ့်ရဲ့အဆက်ရဲ့ဟုတ်ကဲ့ရှင်ဟုတ်နော်အကြော်ဆိုတာအာဂါဒအနာကိုပွားစီတယ်အစိမ့်ဆိုတာပြည်သေးစီတယ်နော်အဆက်ဆိုတာကအနာကိုရင်တတ်တယ်တဏ္ဍရေထွက်လာမှခုစတော့ပြည်ထွက်တယ်နော်ဟုတ်ကဲ့ရှင်အဲ့လိုထွက်တတ်ဒါကြောင့်မလို့ရှောင်းမဲ့အစာအာဟာရသုံးခုပါလေအကြော်အဆက်အဆက်အစိမ့်အဲ့ဒါကိုရှောင်းမယ်နော်စားမဲ့စားချင်ခါအေးချင်ခါအေးနေ့စဉ်စားပြီဟုတ်ကဲ့ဟုတ်ချင်ခါရုပ်စားတဲ့ခါမှာနေ့စဉ်စားရမယ်စားတဲ့ခါမှာနင်းနေစားမြင်းမြဲစားမများနဲ့နေ့စဉ်စားနေ့စဉ်နဲ့စားတယ်စားတယ်မြင်းများစားပြီဆိုရင်တစ်ဖက်ကိုဓာတ်ကပြောင်းသွားတယ်ကြောင့်မလို့စေဝါအဖြစ်စားမယ်ဆိုရင်နင်းနေစားမြင်းမြဲစားမများနဲ့ဒီစီယူလိုက်နာမယ်ဥပမာဆိုတော့သူဆရာရဲ့ချင်ခါအေးမှာမကြီးသည့်အနှစ်စားလို့ပြောရဆိုရင်နော်မကြီးသည့်အနှစ်ကဒီကတည်းကနေတည်ထားပြီးခလီးတွေစားသလိုအာကစားသမားစားသလိုဒါကကိုနီလုံးကိုနီလုံးတို့စားမှာမဟုတ်ဘူးနော်ဟုတ်ကဲ့ဟုတ်ဖြော်ရည်လေးဖြော်တော့ခါမြဲရတယ်ဟုတ်တင့်ုံလေးပေါ့နော်ဟုတ်ကဲ့အခါဆိုတဲ့ထိုးအတူပဲအခါရွက်ပြုတ်တယ်ဆိုရင်အဲ့ဒီအခါရွက်ပြုတ်ကိုဟင်းဂျူတို့မို့တုတ်ဖက်လေးတို့တော့လောက်ပဲဟုတ်ကဲ့ချင်ခါအေးနော်ဟုတ်ကဲ့ဟုတ်ဒါပဇာကစားမယ့်အစာအာဟာရဟုတ်မျက်စိရဲ့ချင်ခါအေးအယောင်ကအဲချင်ဆွဲတဲ့မှာချင်ချူဆိုတာအပြာရောင်ဟုတ်ကဲ့ဟုတ်အခါဆိုတာအဝါရောင်ဟုတ်ကဲ့အေးဆိုတာအနီရောင်ဓာတ်ကြက်အယောင်ပြောတာနော်ဟုတ်ဖရေသီးပါရောင်ရှိတယ်အနီရောင်ရှိရဲ့သိကြလားဟုတ်ကဲ့ဟုတ်ပြီနောက်တစ်ခါသမီးအခါဆိုတာလေတင်မောဒီကိုအမေကိုချစ်စားလို့ရှိရင်အခွန်နှားကြလေခါလေအဲတင်မောဒီအမေအယောင်ပါရောင်လေမော်ဒယ်အဝါရောင်နော်ချင်ခါအေးနော်ဟုတ်ကဲ့ဟုတ်အေးဆိုတော့တမီးရဲ့ဘာမှအကြံဉာဏ်ကောင်းမှုမင်းသိလားဟုတ်ကဲ့ဟုတ်အေးတဲ့အထက်မှာအန်ဒီရဲ့အကင်းဆုံးရှိသည်မြတ်အစိတ်တွေလည်းပြည်တာဟုတ်ကစွန်းရဲ့၃မျိုးရှိတယ်ဟုတ်နော်ဟုတ်ကဲ့ရှင်ဟုတ်ဟိုကြော်တယ်ကစွန်းစားအစိမ့်ကြီးလေဈေးဒီမှာပေါ့ပေါ့ကြီးဒါကြော်ကစွန်းဟုတ်ကဲ့တော့ချင်ကစွန်းစားဥကစွန်းဟုတ်ကဲ့ချင်ချက်တာနော်ဟုတ်ကဲ့ရှင်ဟုတ်နောက်ကစွန်းတစ်ခါပါကစွန်းလေကစွန်းအယူအနီပြုတ်တူတာဟုတ်ကဲ့ဟုတ်ပြုတ်တူတာနော်ဟုတ်ကဲ့အဲ့ဒီကစွန်းအယူအနီဟုတ်ကဲ့ချင်ခါအေးအယောင်ကပြာဝါအနီဟုတ်အဲ့ဒီအနီကြလို့ရှိရင်အကောင်းဆုံးကနှစ်ခုပဲဖရေသီးရဲ့ကစွန်းရဲ့အယူအနီရဲ့ကိုဟုတ်ကျွမ်းကျင်တယ်လို့စားပါလို့အဲ့ဒါလေးတည်းအလှည့်ကြဆိုင်ရင်ဒီယောဂဟာ21ရက်လောက်အတွင်းမှာကိုဟဲ့နေနေခဲ့တော့ငါသွားတော့မယ်ဆိုတာမျိုးတွေဟုတ်ကဲ့ရှင်တိတတပြောက်ကင်းတတပါလိမ့်မယ်လို့နော်ဟုတ်ကဲ့ပါဖြေချပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဆရာကြီးရှင်ဟုတ်ပြီသမီးရဲ့အားလုံးပဲအစာဝအနာကင်းပေးရရှင်ကြပါစေ